ယဟန်ဝန်ခွင့်ယဟန်ဝတ္တရခါမိမိရဲ့သင်္ကန်းစားတဲ့အတုံးဆောင်ပစ္စည်းတွေကိုတခြားယဟန်တွေကဥပမာသင်္ကန်း6အောင်နေပူလန်းတာကိုမှားပြီးတော့အတုံးပြုတဲ့အခါမိမိကကိုယ်သင်္ကန်းကိုအတုံးပြုဖို့ပြောလို့ရပါသလားဖေယားအဲ့လိုပြောရင်မစ္စရိယဖြစ်ရရောက်ပါသလားဖေယားအပြစ်မဖြစ်အောင်ဘယ်လိုစီမံလို့ရပါသလဲရှင် ကိုယ်တင်ခံကိုသူများမတော်နဲ့အခါပြောတာလားတင်ပါဗျာအဲ့ဒါကိုယ်တင်ခံကိုသုံးဖို့ပြောတာတင်ပါဗျာဟောပြောပြောရမှာဒါအစီကံပိုင်းဆိုင်ရာပဲလीအစီကံပိုင်းဆိုင်ရာကျတော့ဒါပြောတင်ပါတယ်ပြောလဲပြောရမှာပဲလीကိုဟာကိုကိုသုံးကြဖို့ကြောင်းပြောတင်တာဒါမစ္စရိယမဟုတ်ဘူးမစ္စရိယရဲ့သဘောတရားကျတော့ကိုဟာကိုကိုင်တာကိုမကြိုက်တာမပေးချင်တာเนาะနှမျောတဲ့သဘောပါတယ်မစ္စရိယကျတော့ဒါနှမျောတ